အဲ့ဒီအတိတ်ကအတိတ်အကြောင်းလို့ဘာကြောင့်ပြောရတယ်လို့မေးရင်ဦးဇင်းတို့ဒီဘဝမှာကိုအကြည်ဓာတ်6ပါးရနော်အဲ့ဒီအကြည်ဓာတ်6ပါးဒီဘဝမှာအထုတ်နေတဲ့ကံကြောင့်ရခဲ့သလားသို့မဟုတ်အတိတ်ကကံကြောင့်ရခဲ့သလားဆိုတာဒီကကြီးတွေနည်းနည်းစဉ်းစားကြည့်နော်မှန်ပါဗျာဒီကစမ်းမြင်ဘယ်လိုများသဘောပေါက်တယ်မှန်ပါဗျာအတိတ်ကကံကြောင့်ရခဲ့တယ်လို့ပဲသဘောပေါက်သလားဒီဘဝမှာအထုတ်နေတဲ့ကံကြောင့်ပဲရတယ်လို့သဘောပေါက်သလားအတိတ်ကရတော့ရတယ်နော်ဒါကတော့နည်းနည်းလွယ်လွယ်လေးနဲ့မှတ်နိုင်တယ်နော်ဒါပေမဲ့ပုံပြီးသင်ချအောင်လို့ဦးဇင်းနည်းနည်းလေးပြောမယ်ဟောပရိသတ်မိတာမဲ့ပါဠိတော်စာမျက်နှာ50မှာလာပါတယ်ပုရိမာကမ္မဘဝတမိမောဟောအဝိဇ္ဇာပုရိမာကမ္မတမိမောဟောအဝိဇ္ဇာအာယုနာသင်္ခါရဏိကန္တိတဏဥပကမနာဥပါဒါနာသေရဏဘောတိဣမေပင်စဓမ္မာပုရိမကမ္မဘောတမေဣဒပရိသန္နိယပစ္စယအတိတ်ကအဝိဇ္ဇာသင်္ခါရတဏှာဥပါဒံကံဆိုတဲ့အကြောင်းတရား၅ခုရှိတယ်။မှန်ပါဗျာ။ပုရိမကမ္မဘောတမေဆိုပြီးဒီလိုဝိသေသနာမှတ်ထားပါနော်။တင်ပါဗျာ။ရှေ့ဘဝကဖြစ်ခဲ့တဲ့ဒီအဝိဇ္ဇာသင်္ခါရတဏှာဥပါဒံကံဆိုတဲ့ဒီအကြောင်းတရား၅ခုဒီဣဒပရိသန္နိယပစ္စယဒီယခုမျက်မှောက်ပိဿုပံဘောပရိသန္တိအကြောင်းတရားဖြစ်တယ်လို့ဒီလိုသတ်မှတ်ပေးတယ်။ဒါတော့ဒီဘောမှာဥစဉ်တော့ပရိသန္တိစပြီးဒီနေရတာဒီပိဿုပံအကြောင်းတရားတွေအကြောင်းဒီနေရသလားအတိတ်အကြောင်းတရားကြောင့်ဒီနေရသလားအတိတ်အကြောင်းတရားကြောင့်ဒီနေရတာဗျာ။အတိတ်အကြောင်းတရားတွေကြောင့်ဒီနေရတယ်နော်။မှန်ပါဗျာ။ဒါတော့ဒီအဝိဇ္ဇာဆိုတာကဘာလဲ။တဏှာဆိုတာကဘာလဲ။ဥပါဒံဆိုတာကဘာလဲ။သင်္ခါရဆိုတာကဘာလဲ။ကံဆိုတာကဘာလဲ။ဒါလေးနည်းနည်းလေးသဘောပေါက်အောင်လို့ရှင်းမယ်နော်။အဝိဇ္ဇာဆိုတာကတစ္ဆာလေးပါဒုက္ခတစ္ဆာသမုဒယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာလို့ခေါ်ဆိုအပ်တဲ့တစ္ဆာလေးပါကိုမသိမှုသဘောကိုအဝိဇ္ဇာလို့ခေါ်တယ်။သင်ပါဗျာ။တစ္ဆာလေးပါအမှန်တရားကိုမသိတော့သူကဘာတွေသိနေတယ်လို့မင်းရင်တစ္ဆာလေးပါထဲမှာခဏိကနိရောဓအရာကွက်ပြီးပြောလိုက်မယ်ဆိုရင်တော့အနိစ္စသဘောဒုက္ခသဘောအနတ္တသဘောသိတာကိုလည်းခဏိကနိရောဓလို့ခေါ်ပါတယ်နော်။ဘာဖြစ်လို့လဲအနိစ္စဒုက္ခအနတ္တသဘောတွေသိနေခဲ့တဲ့ရင်ကအပြင်ကိလေသာတွေချုပ်ချုပ်သွားတယ်ကရင်ကအပြင်ကိလေသာတွေချုပ်နေတဲ့အတွက်ထိုနိရောဓကိုခဏိကနိရောဓလောကီနိရောဓတစ္ဆာလို့ခေါ်တယ်နော်။မှန်ပါဗျာ။အဲ့ဒီလောကီနိရောဓတစ္ဆာဖြစ်တဲ့အနိစ္စဒုက္ခအနတ္တသဘောကိုသူကမသိတော့ဘယ်လိုသိလဲဆိုရင်ပြောင်းမြန်လှန်သိတယ်။နေစာဒုက္ခအတ္တသူပါလို့ဒီလိုပြောင်းမြန်လှန်သိတယ်။နေစာမြဲတယ်လို့သိတယ်ဒုက္ခခြံနာဝဲလို့သိတယ်အတ္တအတ္တကောင်လေးပြောကောင်ဝိညာဉ်ကောင်အတ္တကောင်လို့မိစ္ဆာဒိဋ္ဌိတွေကျန်စားတဲ့ဘက်ကသိတယ်။ဒီနည်းအားဖြင့်လဲငါသူရူပယောက်ျားမိမပုဂ္ဂိုလ်တ attva လူနာပြမစသည်ဖြင့်လောကတမင်ညာအတ္တဇွဲအနေနဲ့လည်းသိနေတယ်ဒီတော့မိလေးတော်ဂေါတမီကိုနည်းနည်းပုံစံလေးထုတ်ပြမယ်ပြန်ပါဗျာလွန်ခဲ့တဲ့ကဘာတည်းသိဆုံးချဆုဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားသာသနာ့မှာသူကမိလေးတော်ဂေါတမီဖြုတ်ဖို့ရန်အတွက်ပါရမီစပြီးဆုတောင်းခဲ့ဦးဇင်းတို့ဒီဗုဒ္ဓအဘိဓမ္မာသဘောတရားအယမိလေးတော်ဆိုတာရှိလားမရှိဘူးပရမတ္တမျက်လုံးနဲ့တတ်ကြည့်မယ်ဆိုလို့ရှိရင်ယုတ်တရားအစုအပုံနန္တရားအစုပုံရှိတယ်ထိုတရားယုတ်တရားထိုနံတရားတွေဒီဘယ်လိုသဘောသာဖြစ်လဲအနိစ္စသဘောဒုက္ခသဘောအနတ္တသဘောသာဖြစ်အနိစ္စသဘောဒုက္ခသဘောအနတ္တသဘောလို့သိရင်လည်းပုံကမှန်တယ်ယုတ်တရားအစုပုံနံတရားအစုပုံသို့မဟုတ်ယုတ်တရားနံတရားတွေကိုသစ္စာနည်းရဘာသစ္စာပြောလဲဒုက္ခသစ္စာယုတ်တရားအစုပုံနံတရားအစုပုံပဲလို့သိမယ်ဒုက္ခသစ္စာတရားတွေပဲလို့သိမယ်ဆိုရင်လည်းပုံကမှန်တယ်နော်ကျေးပါဗျာဒါပေမဲ့မိတွေးတော်လို့လှမ်းပြီးသိလိုက်မယ်ဆိုလို့ရှိရင်ပုံကမှန်ပါမလားမှန်ပါဗျာဒါကိုအတိမှားတယ်လို့ခေါ်တယ်။ဒီအတိမှားနေတဲ့သဘောလေးကိုပဲဘာလို့ခေါ်လဲ?အဝိဇ္ဇာ။မိတွေးတော်ဘဝကိုလှမ်းတွေ့တာနေတာလေးကတဏှာ။မိတွေးတော်ဘဝအပေါ်မှာစိတ်အစဉ်လေးသွားကပ်ရောက်ဆွဲလန်းနေတာလေးကဥပါဒံ။ဒီအဝိဇ္ဇာတဏှာဥပါဒံဆိုတဲ့တရားသုံးလုံးကလှုံ့ဆော်တိုက်တွန်းလိုက်တော့ဒီနည်းအားဖြင့်ဒီသုံးလုံးကိုကိလေသာဟောလို့ခေါ်ပါတယ်နော်။မှန်ပါဗျာ။ဒီကိလေသာဟောကလှုံ့ဆော်တိုက်တွန်းလိုက်တဲ့အတွက်မိတွေးတော်ဖြစ်ဖို့ရန်အတွက်ဒါနစားတဲ့ဗာရမီအလီလီတွေကောင်းမှုကုသိုလ်တွေကိုပြုတယ်။သောကောင်းမှုကုသိုလ်တွေကသင်္ခါရကံနော်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်းတရား၅ခုစုံသွားတယ်ဒီအကြောင်းတရား၅ခုကဒီကိစ္စစံချိန်မှီလာတဲ့အချိန်ခါမှာဘာဖြစ်လာလဲမိရတော်ဂေါတမီလာဖြစ်ဒါဖြင့်မိရတော်ဂေါတမီဖြစ်ရခြင်းအကြောင်းကိုလိုက်ပြီးပြန်ပြောင်းဆန်းစစ်လိုက်မယ်ဆိုလို့ရှိရင်အဝိဇ္ဇာတဏှာဥပါဒံကင်းသလားမကင်းဘူးသင်္ခါရကံကောကင်းသလားမကင်းဘူးဒါဖြင့်ဒီအဝိဇ္ဇာတဏှာဥပါဒံတွေကလည်းဘယ်လိုသဘောရှိလဲဒီသင်္ခါရကံတွေကလည်းဘယ်လိုသဘောရှိလဲလို့လှမ်းကြည့်လိုက်တော့ဒီအဝိဇ္ဇာတဏှာဥပါဒံတွေဟာလည်းမြဲတဲ့နေစာတရားဟုတ်သလားမဟုတ်ပါဘူးခ
ချမ်းသာတဲ့ဒုက္ခတရားဟုတ်သလားမဟုတ်ပါဘူးခင်ဗျာငါတို့ဘယောက်ျားမိမပုဂ္ဂိုလ်တ attva ခေါ်တဲ့အတ္တကောဟုတ်သလားမဟုတ်ပါဘူးခင်ဗျာဒီအဝိဇ္ဇာသင်္ခါရတဏှာဥပါဒံကံဒီလဲအနိစ္စတရားမှန်တယ်ဒုက္ခတရားမှန်တယ်အနတ္တတရားမှန်တယ်နော်ပါဘုရားအကြောင်းတရားတွေကိုယ်တိုင်ကအနိစ္စဒုက္ခအနတ္တဖြစ်နေခဲ့ရင်ဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့အကြောင်းတရားကြောင့်ဖြစ်ပေါ်လာရတဲ့ဒီမေရတ္တဂေါရမီတန်တမာရှိနေတဲ့ယုံနာအစုတနည်းအားဖြင့်ခုဒီဒေသနာတော်အရာပြောစဲအရာပြောမယ်ဆိုရင်အကြည်ဓာတ်6ပါးနော်ပါဘုရားဒီအကြည်ဓာတ်6ပါးဟာလဲအနိစ္စဖြစ်နိုင်မှာမလားမဖြစ်နိုင်ပါဗျာဒုက္ခဖြစ်နိုင်မလားမဖြစ်နိုင်ပါအတ္တကောဖြစ်နိုင်မလားမဖြစ်နိုင်ဘူးလို့ဒီလိုဆိုလို့တယ်နော်တင်ပါဗျာအဲ့ဒီဆိုလို့ရင်အတိတ်ဘက်ကခုနကဘိက္ခုနီမ900ဒုက္ခသူတို့ကဘာလျှောက်ထားလဲဣတိပိဤသို့သောအကြောင်းကြောင့်လည်းပဲရိမေသာဣဇာတိကအာရဏဤအတွင်းအာရဏ6ပါးတို့သည်အနိစ္စတိအနိစ္စတရားတို့ဟူ၍နောဘုရားတပည့်တော်မတို့သည်ပုပ္ပေဝရှင်မစွာကဘယ်လျင်သမ္မာပညာယယုတ်ခဲနံခဲဖြုတ်ခွဲဖောက်တွင်ဝိပဿနာဉာဏ်အလင်းထက်ဖြင့်သူတိထံကောင်းစွာပိုင်ပိုင်သိမြင်အာပြီးရှုမြင်အာပြီးဖြစ်ပါသည်အရှင်ဖျားဟောသူတို့လျှောက်ထားချက်နော်ကျေးမပါဗျာဒီတော့ဒီဤသို့ဤသို့သောအကြောင်းနေဆိုတာကခေါင်းကပြောခဲ့ပြီးပြီအတိတ်အကြောင်းကိုစမ်းစစ်ကြည့်လို့ချင်းဝိဇ္ဇာသင်္ခါရတဏှာဥပါဒကံသူတို့တွေကလည်းအနိစ္စလားအနိစ္စလားဆိုရင်အနိစ္စတရားနောက်တစ်ခါပြစ်ဆုံးပါအကြောင်းနေလှမ်းကြည့်လိုက်အောင်ပိဿုဘအကြောင်းနေမှာစိတ်ဥဒ္ဒဟာရယုတ်တရားကိုဖြစ်ပေါ်စေတတ်တဲ့အကြောင်းနဲ့မှာစိတ်ဥဒ္ဒဟာရပါတယ်နော်တင်ပါဗျာစိတ်လဲနေဆာလားအနေဆာလားမင်းရင်အနေဆာဥဒ္ဒခေါ်တဲ့တင်သောတာကောနေဆာလားအနေဆာလားအနေဆာပါဗျာအဟာရလို့ခေါ်တဲ့အစာအဟာရတဏှသုံးဖို့ကမလီကာရအဟာရသုံးဖို့အစီဩဇာလေးပဲနော်တင်ပါဗျာအဲ့ဒီဩဇာလေးကတော့ကမ္မဇဩဇာလည်းရှိပါတယ်နော်ကြည့်ရှိစေဒီဩဇာတက်ကလေးဟာရောနေဆာလားအနေဆာလားအနေဆာအတင်းအကြောင်းတွေကလည်းအနေဆာပဲပိဿုဘအကြောင်းတရားတွေလည်းအနိစ္စပဲဒီအနိစ္စအကြောင်းတရားတွေကြောင့်ဖြစ်ပေါ်လာရတဲ့ဒီအကြည်ဓာတ်6ပါးကအနိစ္စဖြစ်နိုင်မလားမဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးအကြည်ဓာတ်ရုပ်တွေကအနိစ္စဖြစ်မလားမဖြစ်နိုင်ဘူးမဖြစ်ဘူးဆိုတဲ့သဘောကိုဒီဘိက္ခုနီမနေသိသလားမသိဘူးလားသိနေကြတယ်နော်တင်ပါဗျာကဲဒီလောက်ဆိုလို့ရှိရင်တော့အသင့်တင်နားရှင်းလောက်ပြီနော်မှန်ပါဗျာဒီတော့ဒီစကားလေးကိုပြန်ပြီးတော့နည်းနည်းအကျဉ်းချုပ်ပြီးပြန်ပြောမယ်အကြည်ဓာတ်6ပါးကိုသိတယ်အကြည်ဓာတ်6ပါးဖြစ်ပေါ်ရခြင်းရဲ့အကြောင်းတရားတွေကိုလည်းသိနော်မှန်ပါဗျာအကျဉ်းတဲ့၆ပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုလည်းသူတို့သိတယ်။အကြောင်းတရားတွေလည်းအနိစ္စဒုက္ခအနတ္တအကျိုးဖြစ်နေတဲ့ဒီအကျဉ်းတဲ့၆ပါးဟာလည်းအနိစ္စဒုက္ခအနတ္တလို့သူတို့သိသလားမသိဘူးလား။သိနေကြပြီ။ဒါတဆင့်သွားအောင်မယ်နော်။ကဲနောက်တဆင့်ရှင်အနန္တကကဆက်ပြီးမေးတယ်။တံခိမေညထပကိနိယောရူပအနိစ္စဝအနိစ္စဝတိအနိစ္စဗန္တိယံပနာအနိစ္စဒုက္ခဝတ္တဒုက္ခဝတိဒုက္ခဗန္တိယံဗနာနိစ္စံဒုက္ခဝိပရိနာမဓမ္မကံလနုတ္တသဗ္ဗနုပတိတောဧတံမမဧသောဟမထမိဧသောမေအတ္တတိနောဟိတံဗန္တိပကိနိယောနမတို့ရူပအစဉ်ယူပါယုံအမျိုးမျိုးတို့သည်နိစ္စဝအနိစ္စလေလောအနိစ္စဝအနိစ္စလေလောဣတိဤသို့မေတော်မူသည်ရှိသောဗန္တိအရှင်ဖေယအနိစ္စအနိစ္စဖြစ်ယုမှန်ပါဖေယဣတိဤသို့လျှောက်ထားကြလေကုန်မည်ယံအကျဉ်ယူပါယုံသည်အနိစ္စအနိစ္စတရားသာတိတံထောအနိစ္စဖြစ်နေတဲ့ယူပါယုံသည်ဒုက္ခဝါဒုက္ခလေလောဒုက္ခဝါဒုက္ခလေလောဣတိဤသို့မေတော်မူသည်ရှိသောဗန္တိအရှင်ဖယဒုက္ခဒုက္ခဖြစ်ယုံအမှန်ပါဗျာဣတိဤသို့လျှောက်ထားကြလေကုန်၏ယံအကျဉ်ယူပါယုံသည်အနိစ္စအနိစ္စတရားသာတိဒုက္ခဒုက္ခတရားသာတိဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမတရားသာတိတံထောအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်နေတဲ့ထိုယူပါယုံကိုဇေတံဤယူပါယုံဒီမမငါရဲ့ယူပါယုံဒီဧတံဤယူပါယုံဒီမမငါရဲ့ယူပါယုံဒီဧသောဤယူပါယုံဒီအဟမတမိငါတိဧသောဤယူပါယုံဒီမေငါဤအတ္တတိအတ္တတိဟုသမနုပတိတုံဆွေလံခြင်းမြေရှုစဉ်ခြင်းညင်ခကံလံနုတင့်တဲ့လျှောက်ပပါမည်လောဤနေဤသောမေတော်မူသည်ရှိသောဗန္ဒီအရှင်ဖယဧတံဤကသို့ဆွေလံခြင်းမြေရှုစဉ်ခြင်းချင်းသည်နောဟိမတင့်မှာဖယဤတိဤသောလျှောက်ထားကြလေကုန်မည်ကျန်တဲ့အတန်အနံအယတာအတွေ့အထိဓမ္မသဘောအပြင်အာရဏဘဏ္ဍခုရှိလဲ6ခုနော်အစင်အတ္တအနံအယတာအတွေ့အထိဓမ္မတဘောအပြင်အာရဏကဘယ်နှပါးလဲ6ပါး
6ပါးကိုပုံစံတူမေးတော့ပုံစံတူပဲပြန်ဖြေကြနော်ဒီတော့အပြင်အရဏ6ပါးဒီနေဆာလအနေဆာလမေးတော့အနေဆာပါဘုရားလို့ဖြေတယ်ဒုက္ခလားဒုက္ခလားမေးတော့ဒုက္ခလို့ဖြေတယ်အနေဆာလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်ဖောက်ပြန်ပြစ်တတ်တယ်ဝိပိနာမဓမ္မလည်းဖြစ်နေတဲ့ဒီအပြင်အရဏ6ပါးကိုဒီအပြင်အရဏ6ပါးဒီငါဟာပဲဒီအပြင်အရဏ6ပါးဒီငါပဲဒီအပြင်အရဏ6ပါးဒီငါရဲ့အတ္တပဲလို့ဆက်လန့်ခြင်းဖြင့်ရှုစဉ်ခြင်းမို့သိတယ်ပါမလားမေးတဲ့အခါမသိမှာဘူးခင်ဗျာဆိုပြီးဖျောက်ထားကြနော်ကျေးပါဗျာဘာကြောင့်မသိရတယ်လဲဆိုတာကိုသူတို့ကဆက်ပြီးဖျောက်ထားတယ်ဘယ်လိုဖျောက်ထားလဲတံကိတ္တာဟိတုပုဗ္ဗေဝါနောဣတံဗန္တိသမ္မပညာယသူတိဋ္ဌံဣတိပိမေသဗ္ဗိရာအာရဏအနိစ္စာတိဗန္တိအရှင်ဖေယဣတိပိဤသို့သောအကြောင်းကြောင့်လည်းပဲဣမေသဗ္ဗိရာအာရဏဤအပြင်အာရဏ6ပါးတို့သည်အနိစ္စတိအနိစ္စတရားတို့ဟူ၍ပုဗ္ဗေဝါရှင်းမစွာကဝင်လျင်နောဖယတပိတော်မတို့သည်သမ္မပညာယယုတ်ခဲနံကဲဖြုတ်ခွဲဖောက်ထွင်းဝိပဿနာဉာဏ်အလင်းထက်ဖြင့်သူတေထံကောင်းစွာပိုင်ပိုင်သိမြင်အာပြီးရှုမြင်အာပြီးဖြစ်ပါသည်အရှင်ဖျားအရှင်ဖျားနန္ဒကဒီအပြင်အာရဏ6ပါးတွေဟာဤသို့သောအကြောင်းကြောင့်လည်းပဲအနိစ္စတရားဖြစ်နေတယ်ဆိုတာကိုရှင်းမစွာတဲ့ကကြွတင်ပြီးဘုရားတပည့်တော်မတို့ယုတ်ခဲနံခဲဖြိုခွဲဖောင်ထွင်းဝိပဿနာဉာဏ်အလင်းတက်ဖြင့်ကောင်းစွာပိုင်ပိုင်ရှုမြင်အပ်ပြီးသိမြင်အပ်ပြီးဖြစ်နေပါတယ်အရှင်ဘုရားဆိုပြီးလျှောက်ထားကြနော်ရှင်ပါဘုရားဒီလျှောက်ထားချက်ကိုကောင်းချက်ချလိုက်မယ်ဆိုလို့ရှိရင်လည်းခုနက3ချက်ပဲပြန်ဆက်တယ်နော်နဘတ်တက်ကဘာလဲဆိုလို့ရှိရင်အပြင်အာရဏ6ပါးကိုသူတို့သိထားပြီးပြီနော်မှန်ပါဗျာအစဉ်အတန်အနံအယတာအတွေ့အထိအတွေ့အထိဆိုတာကပထဝီတေဇောဝါရောနော်မှန်ပါဗျာနောက်တစ်ခုဓမ္မသဘောဓမ္မသဘောဆိုတဲ့အတိုင်းမှာဘုန်းကြီးတို့ဇာပင်တွေကပြောရင်တော့ဒုက္ခမရောက်လို့ခေါ်တဲ့ကြံနေတဲ့ယုတ်ကလေးတွေပါတယ်16မျိုးစင်တသိက်52လုံးပါတယ်နော်မှန်ပါဗျာဒီတော့အတွင်းအာရဏ6ပါးထဲမှာကယုတ်တရားဘက်ကအဋ္ဌိတ5ခုအပြင်အာရဏ6ပါးထဲမှာယုတ်တရားဘက်ကအာယုံယုတ်က9ခုဒုက္ခမယုတ်က16ခုပေါင်းလိုက်မယ်ဆိုလို့ရှိရင်ယုတ်28ပါးကုန်သွားတယ်နော်မှန်ပါဗျာစင်တသိက်52လုံးလည်းကုန်သွားတယ်ဒါပေမဲ့မနောမနာရဏလို့ခေါ်တဲ့အထက်မှာခုဓာတ်28ပါးနီးနောက်ထပ်မေလတဝิญညာတ6ပါးကိုသီးသာမေလတဖြစ်တဲ့အတွက်ဒီမနာရဏအရာကိုမနောအဋ္ဌိတကိုပဲယူထားတယ်မနောအကြည့်ဆိုတာကတော့ဟောဒီဥစဉ်တော့အင်းရှင်ဖြစ်နေတဲ့ဘဝင်အဋ္ဌိတကလေးပါပဲနော်မှန်ပါဗျာကဲရှိသေးတော့ယုံ28ပါးကုံသွားပြီစတိတ်52လုံးကုံသွားပြီမနောအကြည်တလည်းကုံသွားပြီလို့မှတ်ထားနော်မှန်ပါဗျာဒီတော့တို့ဒီနေရာမှာအပြင်အာရဏ6ပါးကိုသိတယ်အပြင်အာရဏ6ပါးရဲ့အကြောင်းတရားတွေကိုလည်းသိတယ်မှန်ပါဗျာအပြင်အာရဏ6ပါးလည်းအနိစ္စဒုက္ခအနတ္တအပြင်အာရဏ6ပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေလည်းအနိစ္စဒုက္ခအနတ္တလို့တို့သိနေပြီမှန်ပါဗျာအတွင်းအာရဏ6ပါးလည်းသိတယ်နော်အပြင်အာရဏ6ပါးလည်းသိတယ်အကြောင်းတရားတွေလည်းသိတယ်အကြောင်းတရားတွေလည်းအနိစ္စဒုက္ခအနတ္တအကျိုးဖြစ်နေတဲ့အတွင်းအာရဏအပြင်အာရဏတွေလည်းအနိစ္စဒုက္ခအနတ္တလို့သိနေတယ်တရားရကြပါလားမရသေးဘူးနော်အတွင်းအာရဏဆိုတာကဘာမှမသိသေးဘူးအပြင်အာရဏ6ပါးဆိုတာကလည်းဘာမှမသိသေးဘူးစိတ္တသိက်50လုံးကဘယ်လိုရှိရမလဲဆိုတာလည်းမသိသေးဘူးဒီယုတ်တရားဒီနံတရားတွေဘယ်လိုအကြောင်းကြောင့်ဖြစ်တယ်ဆိုတာလည်းလှမ်းမျှော်ပြီးနည်းနည်းမှမကြည့်တတ်သေးဘူးတရားရပါမလားမရပါဗျာမရနိုင်ဘူးเนาะမရနိုင်ပုံလေးပြီးတော့ဦးဇင်းသေးသေးချာချာထပ်ပြောပါမယ်ဒီလောက်နဲ့ပဲတရားထားအောင်ကဲရှင်းတစ်ခုဆက်ပြီးတော့မေးကြရအောင်ရှင်နန္ဒကမေးခွန်းလေးတံခိမညတပကိနိယောသက္ခဝိညာဏအနိစ္စဝါအနိစ္စဝါဒီအနိစ္စဘန္တိယမ္ပနာနိစ္စဒုက္ခဝါဒံဒုက္ခဝါဒီဒုက္ခဘန္တိယမ္ပနာနိစ္စဒုက္ခဝေပရိနာမဓမ္မကံလနုတံသမနုပတိတောဧတံမမဧသောဟမတမိဧသောမိအတ္တတိနောဧတံဗန္တိဘဂိနီယောနှမတို့တန်ထောငါမေမေမေကုန်းကိုတုံးမေတေနှမတို့သည်ကိမေညတ်ထအတ္တအောက်မေမှတ်ထင်ယူဆကြကုန်သည်သက္ကုဝိညာဏသက္ကုဝိညာဉ်ဟုခေါ်ဆိုအပ်တဲ့ယူပါယုံကိုသိတတ်တဲ့မြင်သိစိတ်သည်နေဇဝါနေဇလေးလောအနေဇဝါအနေဇလေးလောဣတိဤသို့မေတော်မူသည်ရှိသောဗန္တိအရှင်ဖေယအနိစ္စအနိစ္စဖြစ်ရောအမှန်ပါဗျာဣတိဤသို့လျှောက်ထားကြလေကုန်မည်ယံအကျဉ်သက္ကုဝိညာဉ်သည်အနိစ္စအနိစ္စတရားသည်တံတောအနိစ္စဖြစ်၍နေတဲ့သက္ကုဝိညာဉ်တရားသည်
ဒုက္ခဝါဒုက္ခလေလောဒုက္ခဝါဒုက္ခလေလောဣတိဤသို့မေရောမူသည်ရှိသောဗန္တိအရှင်ဖေယဒုက္ခံဒုက္ခဖြစ်ရောအမှန်ပါဗျာဣတိဤသို့လျှောက်ထားကြလေကုန်၏ယံအခြင်းသကဝိညာဉ်သည်အနိစ္စအနိစ္စတရားသာသည်ဒုက္ခံဒုက္ခတရားသာသည်ဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမတရားသာသည်တန်တော်အနိစ္စလည်းဖြစ်ဒုက္ခလည်းဖြင့်ဖောက်ပြန်မျက်စိတတ်တဲ့ဝိပရိနာမဓမ္မလည်းဖြစ်ရနေတဲ့သက္ကုဝိညာဉ်ကိုဣဒံဤသက္ကုဝိညာဉ်သည်မမငါရဲ့သက္ကုဝိညာဉ်သည်ဧသောဤသက္ကုဝိညာဉ်သည်အာမသမိခာတိဧသောဤသက္ကုဝိညာဉ်သည်မင်းငါ၏အတ္တတိအတ္တတိဟုသမဏုပတိတုံးဆွဲလန်းထင်မြင်ရှုစဉ်ခြင်းခြင်းကကန္နန်တို့တင့်တင့်လျှောက်ပပါမည်လောဣတိဤသောမေတော်မူသည်ရှိသောဗန္တိအရှင်ဖေယဣဒံဤကဲ့သို့ဆွလံထင်မြင်ရှုစဉ်ခြင်းခြင်းသည်နောဟိမတိမာဖျာဣတိဤသို့လျှောက်ထားကြလေကုန်၏လွယ်လည်းလေးပဲနော်သက္ကုအကြည်ဓာတ်ကလေးကိုမှီဖြစ်သွားတယ်ဘယ်ချိန်ကမှဒီသက္ကုအကြည်ဓာတ်မှီဖြစ်လဲလို့မေးရင်ဒီသက္ကုဝိညာဉ်လေးရှုခြင်းတဲ့ပုဂ္ဂိုလ်ကတစ်ဖက်ကသက္ကုအကြည်ဓာတ်ကလေးဖမ်းတာသက္ကုဝိညာဉ်သက်သက်ကွက်ရှုခြင်းပြောတာပါနော်တင်ပါဗျာဝိတိစိတ်အစဉ်တန်းရှုခြင်းတယ်ဆိုလို့ရှိရင်တော့သက္ကုအကြည်ဓာတ်နဲ့မနောအကြည်ဓာတ်နှစ်ခုကိုပူးတက်ပြီးဖမ်းထားရတယ်ပါဗျာနိစ္စယဒီချိန်မှာဒီအကြည်ဓာတ်နှစ်ခုကိုကောင်းမွန်မှန်ကန်စွာသိနေတဲ့ယောဂီပုဂ္ဂိုလ်အဖို့ရုပ်ခဲနံခဲတွေကိုဖြိုခွဲနိုင်တဲ့ဝိပဿနာဉာဏ်တွေကရှိနေပြီဖြစ်တဲ့အတွက်ယုတ်ကလတည်းလည်းကောင်းစွာမြင်နေပြီယုတ်ကလကလေးတွေမှာရှိနေတဲ့သဘောတရားတွေကိုလည်းဖြိုခွဲဖောက်ထွင်းပြီးသိနေပြီမြင်နေပြီပါဗျာမြင်နေတဲ့အတွက်ထိုပုဂ္ဂိုလ်ကအကြည်ဓာတ်နှစ်ခုကိုပူးတွဲဖမ်းပြီးတော့ယူပါယုံနိစ္စယယုတ်ကလတစ်ခုခုမှာရှိနေတဲ့ယူပါယုံအယောင်လေးကိုလှမ်းအာယုံယူကြည့်လိုက်ရင်တို့ယူပါရောအယောင်လေးကသက္ကုအကြည်ဓာတ်နဲ့မနောအကြည်ဓာတ်ကိုပြန်လို့ရိုက်လိုက်။ရိုက်ခိုင်းလိုက်တဲ့အခါမှာပြစ္ဆာဒရဝဇ္ဇသက္ကုဝိညာဉ်သမရိစေနန္ဒီရဏဟုတ်တော်သောစရဝိတိစိတ်အစဉ်လေးတွေတိတိတန်းကြီးဖြစ်သွားတယ်။ပြန်ပါဗျာ။အဲ့ဒီအထက်မှာသက္ကုအကြည်ဓာတ်ကိုမှီတွယ်ပြီးတော့သက္ကုဝိညာဉ်လေးတစ်ခုပေါ်လာတယ်။ပြန်ပါဗျာ။ထိုသက္ကုဝိညာဉ်သည်နိစ္စလားအနိစ္စလားလို့မေးတယ်။အနိစ္စပါဖျားလို့ဖြေတယ်။အနိစ္စမှန်ရင်ဒုက္ခလားဒုက္ခလားမေးတဲ့ဒုက္ခပါဖြစ်လို့ဖြစ်တယ်အနိစ္စလည်းဖြစ်ဒုက္ခလည်းဖြစ်ဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမဓမ္မလည်းဖြစ်နေတယ်ဒီသက္ကုဝိညာဉ်ကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့ဆွဲလန်းထင်မြင်ရှုစဉ်ခြင်းမို့တင့်တယ်ပါမလားလို့မေးတယ်ဒီခါမှလည်းမတင့်ပါဘူးဖျားဆိုပြီးပြန်ပြီးထရောက်ထားကြနော်တင်ပါဗျာသက္ကုဝိညာဉ်မှာအမေးအဖြေလုပ်တဲ့ပုံစံအတိုင်းပဲသောတာဝိညာဉ်ခန္ဓာဝိညာဉ်ဇီဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်အတိစိတ်6ပါနော်တင်ပါဗျာဝိညာဏတ္တ6ပါဖြစ်ရာဌာနကိုလိုက်ပြီးတော့ဝิญญาณတ္တ6ပါးခွဲလိုက်တယ်เนาะတင်ပါဗျာနာမဖြစ်သွားတဲ့သောတာနာအကြည်ဓာတ်ကိုမှီဖြစ်သွားတဲ့အတန်ကိုသိလိုက်တဲ့သောတာဝิญญေနှခေါင်းအကြည်ဓာတ်ကိုမှီပြီးအနံ့ကိုသိတဲ့ကာဏဝิญญေလျာအကြည်ဓာတ်ကိုမှီပြီးအရတာကိုသိတဲ့ဇင်ဝဝิญญေကိုအကြည်ဓာတ်ကိုမှီပြီးဖွဋ္ဌဘာယုံကိုသိလိုက်တဲ့ကာယဝิญญေเนาะအာယုံ6ပါးလုံးကိုထိုက်တယ်လို့သိနေတဲ့မနောအကြည်ဓာတ်ကိုဆွဲပြီးဟရိယဝတ္တကိုမှီဖြစ်သွားတဲ့မနောဝิญญေဝิญญาณတ္တဘယ်နှပါးလဲ6မျိုးဖြစ်ရာဌာနလိုက်ပြီးတော့ဝิญญาณတ္တအကျဉ်းဆုံးခွဲလိုက်ရင်6မျိုးเนาะတင်ပါဗျာထိုဝิญญาณ6မျိုးလုံးကိုပဲခြုံငုံပြီးတော့ရှင်ဏ္ဍကကနေစာလားအနေစာလားမေးတယ်အနေစာပါဖျားလို့ဖြေတယ်ဒုက္ခလားဒုက္ခလားမေးတယ်ဒုက္ခပါဖျားလို့ဖြေတယ်အနေစာလည်းဖြစ်ဒုက္ခလည်းဖြစ်ဖောက်ပြန်ပြစီတတ်တဲ့ဝိပရိနာမဓမ္မလည်းဖြစ်နေတဲ့ဒီဝิญญาณတ္တ6ပါးကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့စွဲလန့်ထင်မြင်ရှုစဉ်ခြင်းမို့တင့်တယ်ပါမလားမေးတယ်မတင့်ပါဘူးဖျားလို့ဖြေတယ်ဘာကြောင့်မသိရတယ်ဆိုတာကိုလည်းဘိက္ခုနီမထေရကအကြောင်းပြချက်ခိုင်ခိုင်လုံလုံနဲ့ဆက်ပြီးလျှောက်ထားတယ်။ဘယ်လိုလျှောက်ထားလဲ။တံကိတာဟေတုပုဗ္ဗေဝါနောဣတံဗန္တိယတ္ထဘုဒ္ဓံသမ္မပညာယသူတိဋ္ဌံဣတိပိမေသဝိညာဏကာယအနိစ္စတိဗန္တိအရှင်ဖျားတံထိုကဲ့သို့ဆွဲလန့်ခြင်းဖြင့်ရှုစဉ်ခြင်းချင်းငါမသိခြင်းသည်ကိတာဟေတုအဘယ်အကြောင်းကြောင့်ဤဟုမူကားဗန္တိအရှင်ဖျားဣတိပိဤသို့သောအကြောင်းကြောင့်လည်းပဲဣမေသဝิญญาณကာယဤဝิญญาณတ္တ6ပါးအပေါင်းသည်အပေါင်းတို့သည်အနိစ္စတိအနိစ္စတရားတို့ဟူ၍ပုဗ္ဗေဝါရှိမဲ့စွာကဖြင့်လျင်နောဖယတမိတော်မတို့သည်သမ္မပညာယယုတ်ခဲနံခဲဖြိုခွဲဖောက်ထွင်းဝိပဿနာဉာဏ်အလင်းတက်ဖြင့်ယထာဘုဒ္ဓံမဖောက်မပြန်ဟုတ်တိုင်းမှန်စွာသူတိတ်ထံကောင်းစွာပိုင်ပိုင်ရှုမြင်အပြည့်သိမြင်အပြည့်ဖြစ်ပါသည်အရှင်ဖျားဟောတို့လျှောက်ထားချက်နော်တင်ပါဗျာဒီဝิญญาณတ္တ6ပါးဟာလဲဤတို့သောအကြောင်းကြောင့်လဲပဲအနိစ္စဖြစ်နေတယ်ဆိုတာကို
ရှင်းမစွာတဲ့ကဂျိုတင်ပြီးဖျားတပြီးတော့မတို့ရုပ်ခဲနံကဖြိုခွဲဖောက်တွင်းပြီးသိနိုင်တဲ့ဝိပဿနာဉာဏ်အလင်းတပ်ဖြင့်ဟုတ်တိုင်းမှန်စွာကောင်းမွန်မှန်ကန်စွာရှုမြင်အပြည့်သိမြင်အပြည့်ဖြစ်နေပါတဲ့အရှင်ဖျားဆိုပြီးပြန်လျှောက်ထားကြနော်ဒီလျှောက်ထားချက်ကိုအကျဉ်းချုပ်လိုက်မယ်ဆိုရင်လေဒီဘေကွနီမှာ900တို့